ပရိသတ်အားလုံးပဲပင်္ဂလာပါရှင်။ကျမတို့ရဲ့ Exodus Buggy အစည်းအဝေးကလေးကျူຊူလိုက်ပါရတယ်။ဒီတစ်ခါတော့ချစ်စရာကောင်းတဲ့လက်ဆက်မျိုးတွေဝင်အကောင့်လေးတကောင်ဖြစ်တဲ့ Chinese Waza Dragon အကြောင်းမိတ်ဆက်ပေးမယ်။သူတို့ကမွေးမဲ့ဆိုရင်ဘာရီလိုအပ်လဲဘာရီကယူဆိုင်ရမလဲပြောပြပေးမယ်။ကျမနဲ့အတူလိုက်ကြည့်ကြအောင်။ Chinese Water Dragon တွ pee, le, ေကလိစအလစာမျ ia, le, ိ lo, ုးနဲ ye, ့တမျိ ube, ne, ne, ro, ု we, းဖြစ်ပြ lo, we, TA, le, ing, ka, ီးတတေ aw, le, ာ aw, ်လဲလာပါတယ်။ YouTube so, ဆိုရင် Green Iguana နဲ့ဒူလို့မှားတိုင်းပြိမဲ့ IG ချက်အကောင့်သိပြီး IG လောက်လဲရံမလို့တတ်ပါဘူး။အယောင်ကတော့အစိမ်းရောင်ဖြစ်ပေမဲ့တကောင်နဲ့တကောင်အယောင်မတူဘဲနည်းနည်းတော့အယောင်ကွဲပါတယ်။ဥပမာအစိမ်းရီရောင်ကလည်းအစိမ်းနုရောင်လို့ကွဲတာပေါ့။ 4WD ရဲ့လေဘင်းအောက်ကအယောင်ကတော့ပန်းရောင်လိမ္မော်ရောင်မမော်တီးရောင်နဲ့အဝါရောင်တို့လိုမျိုးအယောင်မျိုးစုံတွေ့နိုင်ပါတယ်။ ချီနီစသွားတာဒရဂွန်ရဲ့အမိကအီကွာနာအမိနဲ့ပုံစံချင်းဆင့်တူပါတယ်။ပြီးတော့ဆမအခွားကြီးဖြစ်တဲ့အတွက်ရေကူးချန်းတလို့တစ်ပင်တက်တာကလည်းဆီယာဆီယာကြီးမျိုးတွေပါပဲ။အလက်ဆာလဲဆပ်ဖြစ်တဲ့အတွက်အရွယ်စားကတော့အထီးတွေကသုံးပေလောက်ကြီးနိုင်ပြီးအမတွေကတော့နှစ်ပေကျော်လောက်ကြီးထွားနိုင်ပါတယ်။အသက်အရွယ်ကတော့15နှစ်ဝန်းကျင်လောက်ထိအသက်ရှင်နေထိုင်နိုင်ပါတယ်။ သူရဲ့နေထိုင်မှုပုံစံကတော့ CWDB ကတဘောဝါမှာရေခဲမြေချောင်းနှုတ်နဲ့နေတဲ့တပင်တွေတဝိုင်းမှာရှာဖွေတွေ့ရှိနိုင်ပါတယ်။အရှိတောင်အာရှာပတ်ဝန်းကျင်ဒေတာတွေမှာနေထိုင်နေရဲမှာ25မိနစ်လောက်ငုံပြီးနေထိုင်နိုင်ပါတယ်။တဘောဝါမှာတော့တပင်ပေါ်နေပြီး NDA ရှိရင်ထင်ရေထဲခုန်ချပြီးပြေးတတ်ပါတယ်။သူရဲ့စိတ်အခြေအနေကတော့ 4WD တွေကဝယ်ပ e e e ja ြ o, ီ ma ma be, းအယောက်ခါစာ um are, းမ e ှ we, ာတော en, abe, ့နည် we, e in, hi, းနည်းလေး깓ချင် ole, းအမိနဲ um ့ရိုက်ချင်တာလေးရှိပင်မဲ့လို့တိတ်မကြခင်ပါပဲအဲ့ဒီအချိန်လေးကလည်းလွံ့မြောက်ပါပါဒါကတော့ Chinese Swatch အတွဲကမှမဟုတ်ပဲအခြားလဲဆက်ပိုင်ရှင်တွေတော်တော်များများကြုံရတဲ့အခြေအနေပါပဲပုံမှန်ထီးထွေးကြိုင်တွေထိန်းချောင်းပေးလို့ရှိရင်ခဏပါပဲလူရင်လွယ်ပါတယ်ငယ်ရဲ 4WD လေးဝင်ရင်ပိုပြီးထိန်းချောင်းရလွယ်တယ်လို့ပဲအသက်ရှင်အောင်လဲကယူတိုက် side တွေးဝေးပြူစုရပါတယ်ဒါလေးတတိပြူပါ ငေရာလေးွယ်ပူရနေဆိုပြီးပေါ့ဆတဲ့သေးလေးွယ်ပြီးမွေးလို့မတော်တဆဖြစ်ပြီးအသက်ဆုံးရှုံးခဲ့ရတဲ့လက်ဆက်အများကြီးပါပဲ။ 4WD ရဲ့စိတ်အခြေအနေကညင်သက်ပါတယ်။เจ้าသားရေနောင်က kaitar ထက်ပတ်ပြင်းနေတာပုံများပါပဲ။သူ့ရဲ့ဆက်စံကြီးက 4WD လည်းအခြားလက်ဆက်တွင်လိုပါပဲ။ကိုပိုင်းနေတာတတ်မှတ်လို့အထီးနှက်ကောင်တို့တွဲထားလို့မရပါဘူး။ အမနှကောင်ဒါမှမဟုတ်အထီးမှသ송ကတော့အစဉ်အပြေဆုံးပါလူတွေ ਨੇ ကတော့ထိတွေ့ဆက်ဆံပြီးနိုင်ရင်ပိုကောင်းပါတယ်သူတို့ကိုထားနိုင်မှုအတွက်အရွယ်ရောက်ပြီးသား Chinese Swada Dragon တေကောင်အတွက်အနည်းဆုံး Kansai ကအရှိန်လေးပြီးအကျက်သုံးပြီးအမြင့်သုံးပြီးလောက်ရှိမှအစဉ်အပြေပါမယ်ကန်သိန်းနေရင်တော့ရရှိမှာ 4WD အတွက်မကောင်းပါဘူး အကောင်ဆုံးကတော့ 4WD အရှိရဲ့300ရှိရယ်ကံကပို့ကောင်းပါတယ်အချိတ်အမျိုးစုကတစ်ပင်ပေါ်မှာနေရဖြစ်လို့တစ်ကိုင်းတွေနဲ့တစ်ပင်တွေထည့်ပေးရပါတယ် IG ရဲ့ကံလိုမျိုးအလှဆင်နိုင်ပါတယ်ပုံအောင်ဖို့အတွက်ဂူလေးတွေလည်းထည့်ပေးရပါတယ်ဂူတုဒါမှမဟုတ်တဲလုံးများလည်းရပါတယ်အဲ့လိုမှပဲပုံးလို့ရပြီးစိတ်လက်တသက်သာနေနိုင်အောင်ပါဗာလည်းတူတော့ဆိုရင်ငငယ်ကအသေးကားကြည့်ပြီးတဲရဲ့ကြောင့်ရင်ဆောင်ကိုကောင်းပါခြုံလိုက်ရင်စိတ်ချင်းအေးသွားတဲ့ဖီလင်နဲ့ဆင်ပါပေါ့ ရီကန်လေးတကယ်လဲလိုပါမယ်ကန်ကြီးရဲ့အထက်မှာအဲ့ဒီရီကန်လေးက CWD တကောလုံးမြုပ်အောင်နေတလုံးရေကူးနိုင်အောင်ချေဖို့လဲလို့ပါတယ်ဒါပေမဲ့ကိုကောင်လေးရီကန်လေးကပြန်ထွက်နိုင်အောင်ကုတ်တဲတန်းလို့ရမယ့်နေရာလေးတွေကိုလည်းလှုပ်ထားထည့်ထားပြပါ CWD အတွက်အနေအပူချိန်လိုအပ်ချက်ကတော့28ဒီဂရီစင်တီဂရိတ်ကနေ33ဒီဂရီစင်တီဂရိတ်ဖြစ်ပြီးညဘက်ဆိုရင်တော့23ကနေ26ဒီဂရီစင်တီဂရိတ်လောက်ထိလျှော့ချပေးလို့ရပါတယ် basket sport ကတော့အပူချိန်30နဲ့35လောက်ထားပေးနိုင်ရင်ပိုကောင်းပါတယ် CWDV လည်း UA နဲ့ UBB ကိုလိုဂိုလိုအပ်ပါတယ် UBB ပေးရင်မိသီးနဲ့အပူခံမဲ့နေရာတိတ်မကွာအောင်ဂရုစိုက်ပါတပေးအကွာအကျင်းကတော့အကောင်းဆုံးအကွာအဝေးပါမိသီးကိုပုံမှန်လားရိမှာ7000ကျပ်ဝင်းကျင်လောက်ထွန်ပေးပြီးရာဒီဥရုအဲတဲ့ရာဒီဆိုရင်14000လောက်ထွန်ပေးနိုင်ပါတယ် humidity လေထုစိုထိုင်းဆကတော့80%ကအကောင်းဆုံးဖြစ်ပြီး85%ထက်မကျော်လွန်စေရန်ဂရုစိုက်ပါ ကြောပါကအသက်ရှူကျန်နိုင်လို့ပါစီတီဝီဒီကအစွန်အစားရတဲ့ on the virus မျိုးနဲ့ပါစီတီဝီဒီပေါက်ဆရယ်နဲ့အကောင်ငယ်လေးများကိုတော့ပီမီဝါ was one အနေနဲ့အချိုင်းအစ်စက်များကိုကျွေးနိုင်ပါတယ်အသီးနဲ့နဲ့ဟင်းသီးဟင်းရွက်တွေကိုလည်းပဇက်နဲ့စက်နိုင်တဲ့အရွက်ကိုဓားနဲ့လီးပြီးကျွေးပေးပါစီတီဝီဒီအကြီးတွေလည်းပေါက်ဆရယ်လိုကျွေးမွေးနိုင်ပါတယ်တစ်လားတစ်ခါလောက်ပင်ကီလိုခော်တဲ့ ရုပ်ပွားဆားလေးများကျွေးပေးနိုင်ပါတယ်။ဟင်းသီးဟင်းရွက်တွေနဲ့အသီးအနှံတွေကိုကျွေးပေးနိုင်တယ်။အသီးအနှံတွေကဗီတာမင်တွေရရှိရဖြစ်လို့စတော်ဘယ်ရီ၊ကပျောသီးနဲ့ဇီးပည်သီးများကျွေးပေးနိုင်ပါတယ်။အစာကျွေးရင်ဖြည့်စွက်စာအဖြစ်ကယ်စီယမ်ပလတ်တီ D3 နဲ့မัลတီဗီတာမင်အမှုန့်ကိုအစာပေါ်ဖြူးပြီးနှစ်ရက်တစ်ကြိမ်ဒါမှမဟုတ်တစ်ပတ်သုံးကြိမ်ကျွေးပေးရပါမယ်။ဆေးလောက်ပေးရမှာကတော့ကန်လေးကညက်ပတ်နေတဲ့မြေကြီးတွေပါတွေထုပ်ပေးရပါမယ်။ပြန်ထည့်ပေးရပါတယ်။ ရှိကူကြီးအနေနဲ့စတင်တော့ကြီးကူတဲ့ကံကို၄ရက်ရှိသေးတယ်ပေးရပါမယ်။ကျန်ကလေးမြေကြီးခင်း substrate ကတော့သုံးဆံတိုင်းစမအောက်ခတ်တဲ့ humidity များတာရိုက်တဲ့လက်စတွေအတွက်သုံးတဲ့ကစားကွင်းသေးရေညစ်ရွှေရေ reptile ဆင်းရေသုံးမျိုးရောထားတဲ့မြေကြီးကတော့အကောင်းဆုံးပါပဲ။ဒီမဗီဒီယိုကိုကြည့်ပြီးရင် like and share လေးလုပ်ပေးဖို့မမေ့ကြပါနဲ့။ဘုသူတရားဝဲအကြောင်းအရာတွေကိုအမြဲတမ်းဆက်ပြီးမှဖြစ်တဲ့အတွက် subscribe and notification လေးလောက်ထားကြပါ။ကျေးဇူးထူးတင်ပါတယ်။